ဝေဖန်တိုက်ခိုက်တော့လည်းမရကဘယ်လိုမှမနေခဲ့ဘူးချစ်တဲ့သူများရဲ့အခါကျတော့ပျော်တာပေါ့နော်ကိုပြောပြလှုပ်ပြနေပြထိုင်ပြရတဲ့အခါမှာအမြင်ပြောင်းလာတဲ့လူတွေအများကြီးပါပဲတိုက်ရွယ်တီးတီးရမျိုးသမီးများတဲ့အတွက်ရပ်ပုံဝမ်းသာပါတဲ့လေဝေဖန်တိုက်ခိုက်တော့လည်းမရကဘယ်လိုမှမနေခဲ့ဘူးချစ်တဲ့သူများတဲ့ခါကျတော့ပျော်တာပေါ့နော်အဲတချို့အကြောင်းအရာလေးကြတော့လည်း neglect လုပ်တဲ့တလောက်တော့လုံးလိုက်တာပေါ့တချို့ဝေဖန်မှုလေးကြတော့ပြင်တင်တာလေးပြင်တာပေါ့နော်ဒါခါကျရင်တချို့ကကြတော့ကိုယ်မသိလို့ဝေဖန်တာမျိုးလေးအဲ့တော့ကြောင့်ကိုယ်စိတ်ရင်းလေးမြင်အောင်လို့ဒီလိုအာမီဒီယာပဲဖြစ်ဖြစ်ကိုယ့်ရဲ့ Facebook Social Media ပဲဖြစ်ဖြစ်ကိုယ်ပြောပြလှုပ်ပြနေပြထိုင်ပြတဲ့အခါမှာအမြင်ပြောင်းလာတဲ့လူတွေအများကြီးပါပဲအဓိကအဖြစ်မှာကိုအဓိက Facebook မှာအားပေးရဆိုရှင်အသက်ဒီ16ကနေပြီးတော့အသက်60ဝန်းကျင်အမျိုးသမီးပုံများပေါ့နော်ဒီဟိုအသက်အရွယ်တီးတီးအမျိုးသမီးများတဲ့အတွက် rap ပုံဝမ်းတာပါတဲ့အမျိုးသားပိတ်သက်ဆာလို့ရှင်အမျိုးသမီးပိတ်သက်တီးပုံရှိရမှာ rap ပုံပြီးတော့အားရှိရဲ့သူတွေနားလည်မှုကလည်းအရင်အားရှိပါတယ်အမျိုးသားပိတ်သက်တီးရှိရလဲပြောတာပေါ့နော်မကလေဟိုဘဝကလေသူများတဲ့ရှင်လို့ရှင်လို့ရှင်တော့ခက်ခက်ခဲခဲကြီးတော့မဟုတ်ခဲ့ဘူးပေါ့နော်ဒါပေမဲ့လည်းကိုဘဝနဲ့ကိုအနေထားမှာတော့ခက်ခက်ခဲခဲလို့ပဲကိုကတော့တွေးရပါပေါ့နော်သူများရဲ့အကြံပြောပါပေါ့နော်မလေးဒီကောင်မဆင်းရဲဘူးတာမို့အကိုလည်းအထိုက်လျောက်တော့ကိုဘဝမှာကိုအနေထားနဲ့ကိုဆင်းရဲတာပဲလေဟိုโอ้โอ้เบบาเลยซ้าเสียไม่ရှိနေเสียไม่ရှိมาซင်းแย่เลยတော့မခေါ်ပါဘူးစိတ်ซင်းแย่လူတွင်ရဲ့ရှိတဲ့ခါကလေဒါซင်းแย่ခြင်းတမျိုးပါပဲဒါမျိုးညာတော့ရင်ဆိုင်จုံဖြတ်อ่ะအကျော်ဖြတ်อ่ะပဲလေရဲရိုအိမ်ကအရန်ဒီစိတ်တက်က surround ဖြစ်တော့ဟိုပို့ပြီးတော့ကိုယ့်ပေါ်မှာဖိနှိပ်မှုတွေရှိရဲ့ဒါပေမဲ့လည်းအဲ့အရှိကကို့မှာလည်းရှိရဲ့ကိုယ့်ရဲ့စိတ်ကလည်း strong ဖြစ်တယ်အဲ့ကြတော့ဒီလိုဖိနှိပ်မှုမျိုးတော့အိမ်တွင်းမှာတော်လာခဲ့ပြီဆိုတော့ပဝင်းချင်းဟာနေလောက်ဒါလောက်ကတော့အရန်တူတူတော့မရှိဘူးဒါပေမဲ့စိတ်တန်ရဆိုတော့ရှိတာပဲအခုချိန်ဒီမှာလူကြောက်တတ်တယ်လူကြားမှာပုံမှန်မဟုတ်ဘူးအထူးသဖြင့်အဲ့လိုသမီးစားထားလို့ရှိရင်ပို့ပြီးတော့စိတ်ကြောက်ရက်ဖြစ်တာပို့ပြီးတော့သူတို့ကတတိထားမိရဲ့တငယ်ချင်းတွေကလည်းဝေဖန်တယ်ဗျတော့အမရဲ့စိတ်ကလေးကအမရဲ့မလိုတာတွေအရန်တခါကြလို့ရှိရင်အကြီးတွေးတယ်ပေါ့နော်အဲ့ဒါမျိုးလေးရှိရပေါ့နော်ငငယ်တော့ပေါင်းခဲ့တဲ့တငယ်ချင်းတွေနဲ့လုံးဝမပေါင်းတော့ဟုတ်ပါတို့လည်းမတွေ့တော့မရကအမေနိုင်ငံသားသွားတဲ့အခါကျတော့အမေရောဖေရောနိုင်ငံသားမှာဆိုတော့မရကငယ်ငယ်လေးတော့ပြီးရောက်မှနေရတယ်နောက်တစ်ခေါက်ကျတော့အဖွားတို့ရက်ွက်တဲ့အကြောင်းမှနေရတယ်နောက်တစ်ခေါက်ကျတော့အတော်ဆရာမလုပ်တဲ့အကြောင်းမှနေရတယ်ဒီအလားကတည်းကရန်ကုန်မှနေရတယ်အာပြီးတော့ဒီအမေတို့နိုင်ငံခြားပြန်လာတဲ့အခါကျတော့ဒီနိုင်ငံနဲ့မှနေရပြန်ရောဆိုတော့အကြောင်းတွေကအများကြီးပြောင်းတဲ့အခါကျတော့မရမှာတငယ်ချင်းရယ်လို့တောက်လျှောက်ပေါင်းလာတယ်ဆိုမှရှိဘူးဒါပေမဲ့နေရာမှာပေါင်းလာတဲ့တငယ်ချင်းတွေကတော့ခုချိန်ထိခင်တော့ချစ်တော့မယ်အဲ့တငယ်ချင်းတွေရှိမယ်ဆယ်တန်းတော့အပေါင်းချူရှမ်းပေါင်းတဲ့တငယ်ချင်းရှိမယ်အဲ့အားလေးရှိရဲ့အခုလက်ရှိတကယ်တွဲဖြစ်တာကတော့ဒီလုပ်ငန်းနဲ့ပဲနဲ့နှီးဆက်တယ်ပေါ့နော်ဓာတ်ပုံဆရာကြီးဒီမီဒီယာသမားတွေအဲ့ကတငယ်ချင်းတွေပဲရှိတော့တယ်ဟိုကျောင်းတော့လူတွေနဲ့တော့အရင်ကြီးတော့မပေါင်းဖြစ်တော့ဘူးအားလုံးကလည်းအိမ်ထောင်တွေချပြီးတော့ကလေးတွဲလောင်းနဲ့ဖြစ်နေကြပြီလေကိုပဲပြိုကြီးဆိုတော့အပြင်ကလူတွေနဲ့ပဲပေါင်းဖြစ်တော့တယ်ပါလို့လေအမလေတကယ်ကြောင့်လေအမေနဲ့အရန်တူတာသိလားအမအမေနဲ့အရန်တူတာဟဲ့အမေဖြစ်ရတယ်သူငါနင်းလောင်ပေါ့ဆိုပါဟုတ်တယ်အတူတူပဲဟိုကလေမနေ့ကဟိုဆရာမအောက်စာကြည့်ခဲ့ရလေအဲဟိုကလေကိုကလည်းငင်းတော့တာအမေပေါ့ဆိုရဲလူငါငင်းကြည့်လိုက်ပေါ့မဆိုအောင်နေရမယ်တကယ်ကြောင့်ခလေးနေရတင်ဦးလိုက်လာအဲ့ဒါကြီးကအကုန်လုံးမလုပ်ဘူးဆိုတဲ့အရာတွေကောင်ကလေအကုန်ရှင်းအမလည်းပေါ့ကုန်ဆိုရဲဒါပေမဲ့စိတ်ကောင်းလေးရှိပါတယ်ตาเลยเนาะตาเลยล่ะจมล่ะยกตัวไปจมล่ะสวยไฮแม่ก็เลยอมิ่กโกบัวเตียวลงผิดผิดเดะทีล่ะอภิสุอเมียนบอกเลยเมยไดแม้ค้างมาไล่ตาโหเมยไดแม้จ่อตินเนี่ยโหอภิสุอเมียนตัวอแม่อมิ่กตัวตลอดเมียตัวอมิ่กก็จะเอาแล้วโกบอกอ่ะอเมียนี่อ่ะปูโซเลยป่ะเนาะอ้าวအဲ့လိုအကြောင်းတင်တာချင်းခေါင်းမာတာချင်းတူတာနှစ်ယောက်ကအဲ့လိုငယ်ငယ်တော့တော့မတည့်ဘူးပေါ့နော်အခုချိန်မှာတော့ကိုကဘာပြောအာမိသားစုမှာကိုကဟိုဦးဆောင်တဲ့သူတယောက်ဖြစ်လာတယ်အဲလုံးဝမတင်တာဘောဟာအိမ်မှာလေဟိုကိုဘယ်လိုပြောမလဲဦးဆောင်နိုင်ပါမလားပေါ့နော်မောင်လေးကဦးဆောင်လိမ့်မယ်အချိန်တန်လို့ရှိရင်ကိုကသူများရဲ့အောက်လက်အောက်မှာပဲနေရပြီးတော့အာသူများတတလုံးဒီလိုပဲနှိမ်ခမ်းရမယ်လို့ထင်တာ။ဘာပြောခုတော့ကိုကဥဆောင်နေရင်သူတယောက်ဖြစ်သွားတဲ့အတွက်ကိုကိုလည်းသဘောကျတယ်။ဘာပြောဟို
อเมเชียติงอยู่แค่อ่ะอ้ายเชียเลยป่าวสออเมเนี่ยมีตาสุกูมีป่าแล้วเฮาตะโลกูตังเงินชินสออะแลอเมเวม้งนาอีแลอ้ายชีสุชิดาอีแลอ้ายชีอะกูเฉยมาอะปองเตยแลยังชีรอกูตั๊กก็อเมอ่ะตังเงินชินโลบาเป้